စဉ်သစ်ဧည့်သည်တော်များနဲ့အခါတိုင်းရင်းသားများရောက်ရှိနေရယူခြင်းအစီအစဉ်နဲ့ဘိုးဘေးတို့အားအောက်မေ့ဆုတောင်းခြင်းနဲ့မှတ်တမ်းဓာတ်ပုံရိုက်ကူးခြင်းအစီအစဉ်3နဝမအကြိမ်မြောက်အခါရိုးရာခတ်ထန်းဖားပွဲတော်ကိုမီးရှူမီးပန်းပြစ်ဖောက်ဖွင့်လှစ်ခြင်းအစီအစဉ်4စစ်ဗျူဟာအဖွဲ့အခြေချတာချီလိတ်စစ်ဗျူဟာမူကြီးကနဝမအကြိမ်မြောက်အခါရိုးရာခတ်ထန်းဖားပွဲတော်မိတ်ခွန်းပြောကြားခြင်းအစီအစဉ်5အခါတိုင်းနာရိုးရာထိမ့်သိမ်းရဲ့အဖွဲ့အကြီးအကဲဦးမင်းညိုကနှစ်သက်နှုတ်ခွန်းဆက်စကားပြောကြားခြင်းအစီအစဉ်6စစ်ဗျူဟာအဖွဲ့အခြေချတာချီလိတ်စစ်ဗျူဟာမူကြီးနဲ့တာချီလိတ်ခရိုင်အုပ်ချုပ်ရေးမှူးတို့အားအခါရိုးရာခတ်ထန်းဖားပွဲတော်နှစ်သက်လက်ဆောင်ကိုနေရအရောက်ပေးအပ်ခြင်းအစီအစဉ်9အခါတိုင်းနာလူငယ်မောင်မယ်များကခတ်ထန်းဖားသေးတံနဲ့အကပဒေတာများဖြင့်ဖျော်ဖြေခြင်းအစီအစဉ်8ဧည့်သည်တော်များအားအခါရိုးရာခတ်ထန်းဖားပွဲတော်အထိမ်းအမှတ်ညစာစားပွဲဖြင့်တီခင်းဧည့်ခံခြင်းအစီအစဉ်9အခမ်းအနားပြီးမြောက်ခြင်းတို့ဖြစ်ပါတယ်ရှင်အစီအစဉ်အရာဘိုးဘေးတို့အားအောက်မေ့ဆုတောင်းခြင်းကိုအခါရိုးရာထိမ့်သိမ်းရေးအကြီးအကဲဦးမင်းညိုမှဦးဆောင်သွားမှာဖြစ်ပါတယ်ရှင်အဖေမဆုမ်ဘေအဖေမြေဝမိစာခွေတာချောဂျေကမြာဂျိုဂျောလာခွေအခါချောဂျေလဲဘင်းဒေဘီဂျောလာမီနေနောင်ထာကူမာအခါဇန်ဘီထောလဲအခါကွန်မီနေထာမီနေဂလွန်ခူမာဂမဇီဒွန်နီဘညာနေလာအိုလေဂမဂျီလောခာနီရှုဒွန်နေထာမီနေအခါဇာဂပ်ဇောအခါဥဂွန်ဂါထောဂါနုခွန်ရှိတူတူမီယာအိုလေဇထာငါဟာဖေဖေဂျူမာဒေငယ်ရဲနေလာလောIno de luo akacho joza deran mngeya za khongeya do yomu josa do aphe masumbe aphe miye pepi jumanu khonshini yonde de nyapha ngere dantene la lo akaza yoa nalu nonne mine tha akagon tho nonne le hum tha pepi juma joka nous en mandoni ou les nya pae ngenela no yoshie khonsea myo ho mamyo mi myo ho mamyo ni nyalu apemie ho pipi juma ne mo takuma glon khumaကာထောင်ပါပွဲတော်သို့တက်ရောက်ချင်းမြင့်ပေးပါတော့ဧည့်သည်တော်များအားလုံးကိုစိတ်နှဖျားကျမ်းမာစေကြောင်းဆုမွန်ကောင်းတောင်းရင်နှုတ်ခွန်းဆက်တာအပ်ပါတယ်အခါတိုင်းရင်းသားညီကိုများစုပေါင်းကျင်းပပြုလုပ်တဲ့ကာထောင်ပါပွဲဟောတော့ဤယနေ့နဝမအကြိမ်မြောက်ကျင်းပပြုလုပ်ကြောင်းသိရှိရတဲ့အတွက်ဝမ်းသာဂုဏ်ယူမိကြောင်းဤပွဲတော်ဟာမိမိတို့ယဉ်ကျေးမှုကိုအထူးဖော်ဆောင်တဲ့ပွဲတော်တည့်ရက်ဖြစ်ပြီးရှေးပဝေသနီကပင်ကျင်းပလာခဲ့ကြောင်းသိရှိရပါတယ်အခုအချိန်မှာအခါတိုင်းရင်းသားများဟာရှေးရခင်ကထက်ပညာရေးလူမှုရေးတဆင့်ပြီးတဆင့်ဖွံ့ဖြိုးတိုးတက်လာနေပြီဖြစ်ကြောင်းသိမြင်နေရပါတယ်အခါတိုင်းရင်းသားများဟာခေတ်အဆက်ဆက်ကပင်နိုင်ငံတော်တပ်မတော်နဲ့အတူလက်တွဲပြီးရရွာအေဂျင့်ရေးတရားဥပဒေစိုးမိုးရေးတို့ကိုနေရာဒေသအသီးသီးမှာပူးပေါင်းဆောင်ရွက်လာခဲ့တဲ့တမိုင်းကြောင်းကိုသိရှိရတဲ့အတွက်များစွာကျေးဇူးတင်ဂုဏ်ယူမိပါတယ်။နောက်မှလည်းနိုင်ငံတော်ရဲ့အကျိုးကိုအခါတိုင်းရင်းသားများတက်ကြွစွာဆက်လက်ပါဝင်ထမ်းဆောင်သွားဖို့တိုက်တွန်းအပ်ပါတယ်။အခါတိုင်းရင်းသားများရဲ့လူမှုရေးစီးပွားရေးပညာရေးစတဲ့ဘွဲ့စုံဖွံ့ဖြိုးတိုးတက်ရေးအတွက်
လိုအပ်မှုများရှိပါကလည်းအခါတိုင်းသားလူကြီးသူမများမှတစ်စစ်တင်ပြပါလာပါကကျွန်တော်တို့ကလည်းပူပေါင်းကူညီဖြည့်ရှင်းပေးသွားမှာဖြစ်ပါတယ်အခါတိုင်းသားများခင်ဗျာမိမိတို့ရဲ့အမွေအနှစ်ဖြစ်တဲ့ယုံကြည်ကိုးကွယ်မှုရိုးရာဓလေ့ဝတ်စားဆင်ရင်မှုရှင်ကျေးမှုများကိုယနေ့တိုင်ထူးကဲစွာထိမ့်သိမ်းထားနိုင်တဲ့ကဲ့သို့နောက်မှလည်းပုံမဖွံ့ဖြိုးတိုးတက်သောအစဉ်သို့ရောက်ရှိအောင်ဆက်လက်ကြိုးစားကြပါလို့တိုက်တွန်းအပ်ပါတယ်ယနေ့ဟာအခါယူဟာယုံကြည်ကိုးကွယ်သူများဦးဆောင်လျက်နဝမအကြိမ်မြောက်စုပေါင်းနှစ်တစ်ကူပွဲတော်မှာတစဉ်အခါတိုင်းရင်းသားများကိုအထူးမှာကြားလိုတာကတော့တိုင်းပြည်ရဲ့အကျိုးကိုနိုင်ငံတော်အစိုးရနဲ့လက်တွဲပြီးထမ်းရွက်ကြပါနိုင်ငံအကျိုးမိမိလူမျိုးအကျိုးအတွက်မိမိအခါတိုင်းရင်းသားများရဲ့ယုံကြည်မှုဘာသာရိုးရာဓလေ့ယဉ်ကျေးမှုများကိုလည်းစစ်မှန်တဲ့မျိုးချစ်စိတ်ဓာတ်ကိုအရင်ခံပြီးဖော်ထုတ်ထိန်းသိမ်းအကောင်အထည်ဖော်ကြပါတိုင်းရင်းသားများအချင်းချင်းစီးလုံးညီညွတ်မှုကိုအခြားသောတိုင်းရင်းသားများနဲ့အတူလက်တွဲပြီးလက်တွေ့အကောင်အထည်ဖော်ကြပါနိုင်ငံတော်မှရှေ့လုပ်ငန်းစဉ်မူဝါဒများချမှတ်ပြီးအကောင်အထည်ဖော်မှုကိုဒေသဆိုင်ရာအဖွဲ့အစည်းများနဲ့လက်တွဲပါဝင်ဖော်ဆောင်ကြပါညီကုန်းချုပ်အနေနဲ့မှာကြားလိုကတော့ဤရိုးရာနှစ်တစ်ကူပွဲတော်ဟာအခါတိုင်းရင်းသားများရဲ့ယုံကြည်မှုဘာသာရိုးရာဓလေ့ယဉ်ကျေးမှုကိုအမှန်တကယ်ဖော်ထုတ်ထိန်းသိမ်းနိုင်တဲ့အနှစ်သာရရှိတဲ့ပွဲတော်တစ်ရက်ဖြစ်တဲ့အတွက်ဒီပွဲတော်ကိုအခါတိုင်းရင်းသားများအားလုံးတက်ညီလက်ညီဖြင့်နှစ်စဉ်စင်ဆက်မပြတ်ကျင်းပကြပါလို့တိုက်တွန်းအပ်ပါတယ်အခါစာရီနီစာအူလူအခါတိုင်းရင်းသားများကိုစိတ်နှဖျားအေးချမ်းကြပါစေနဝမကြည်မြောက်ကျွန်တော်ခါတိုင်းရင်းသားရိုးရာခတ်တံဖာပွဲတော်ကိုတက်ရောက်ချီးမြှင့်ကြတဲ့အဲ့ဒီတော်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့ခါတိုင်းရင်းသားများဟာဟိုလုံခဲ့တဲ့နေပေါင်း900ကျော်ရှိရကလေးကမြန်မာနိုင်ငံမှာအခြေချနေထိုင်ခဲ့တဲ့လူမျိုးစုတစ်ခုဖြစ်ပါတယ်ထူးခြားစွာတန်လွင်အရှိချမ်းမှာပဲပြန်နှံ့နေထိုင်လျက်ရှိပါတယ်ခါလူမျိုးများဟာမိမိရဲ့လူမျိုးရဲ့ဥစားစင်ရင်မှုရိုးရာဓလေ့ယဉ်ကျေးမှုအမွေအနှစ်များနဲ့အထူးသဖြင့်မိမိတို့လူမျိုးစုရဲ့ယုံကြည်ကိုးကွယ်မှုဘာသာတရားကိုယနေ့ထက်တိုင်ထူးကဲအံ့ဩစွာထိန်းသိမ်းလာနိုင်ခဲ့တဲ့ဆိုတဲ့ဟာကိုနဝမအကျင့်မြောက်ခတ်ထံဖာပွဲတော်ကနေဝမ်းမြောက်ဂုဏ်ယူကြောင်းပြောပါရစေခတ်ထံဖာပွဲတော်ဟာဖြင့်ကျွန်တော်တို့ခါတိုင်းရင်းသားများဟာဟိုးရှေ့ဘဝနဒီကလေးကကိုရကိုမြေကိုမိသားစုကိုရွာလိုက်ကျင်းပလာခဲ့တဲ့ဘာသာရေးကိုအခြေခံတဲ့ပွဲတော်ကြီးတရားဖြစ်ပါတယ်ယနေ့ဟာဖြင့်ကျွန်တော်တို့အခါညီကိုများဟာမိမိတို့ရရွာမိမိတို့အခါတိုင်းရင်းသားများအပြင်ခေရည်စည်းကြောင်းအလျောက်မိမိတို့ရဲ့ခင်မင်းရင်းနှီးရာခင်မင်းရင်းနှီးကြောင်းမစ်ဆွေတင်ကဟန်နဲ့အတူဒီခတ်ထံဖာပွဲတော်ကိုအတူတကွပျော်ရွှင်စွာဆင်နွှဲချင်ပါတယ်ဆိုတဲ့ရည်ရွယ်ချက်ကြောင့်ကျွန်တော်တို့ဒီတက်ချလိတ်မြို့ပေါ်မှာဒီကနေ့နဝမအကျင့်မြောက်ကျင်းပလာခဲ့ပြီးဖြစ်ပါတယ်ကျွန်တော်တို့ရဲ့ယဉ်ကျေးမှုဘာသာတရားဆိုတာကကျွန်တော်တို့အခါလူမျိုးများဟာမိမိရဲ့တူးချင်းတော်နှကောင်းလူမျိုးအလိုက်တော်နှကောင်း
အင်မတန်မှဂုဏ်ယူစွာနဲ့ထင်သင်လာခဲ့တဲ့ယဉ်ကျေးမှုဘာသာတရားရိုးရာဓလေ့တွေရှိပါတယ်1900နောက်ပိုင်း19ရာစုနောက်ပိုင်းမှာကတော့ဖြင့်ကျွန်တော်တို့အခါလူမျိုးတွေနေထိုင်တဲ့အရာဒေသမှာတဒနာပြုတွေလာရောက်ပြီးမှကျွန်တော်တို့အခါလူမျိုးကလည်းပဲတခြားသောဘာသာတရားကိုကူးပြောင်းသွားခဲ့တာကတော့ဖြင့်နိတရားဆုံလေးရှိခဲ့ပါပြီဒီလိုပဲဘာသာတရားကူးပြောင်းသွားခဲ့တော်ညာလည်းပဲအခါစိခါတိခမဆိုတဲ့ကျွန်တော်တို့ဘိုးဘေးတွေရဲ့စီလုံးညီညွတ်မှုဆောင်ပို့ရဲ့အောက်မှာခါတိုင်းသားတွေဟာဘာသာတရားကိုရှေ့တန်းကမတင်ပဲမိမိရဲ့လူမျိုးရေးကိုရှေ့တန်းတင်ပြီးမှစူပေါင်းညီညာအောင်ကြောင်းဖြာဆိုတဲ့ဘိုးဘေးတွေရဲ့စကားကိုလိုက်နာရင်းဒီကနေ့ပျော်ပျော်ရွှင်ရွှင်နဲ့နေနိုင်တဲ့လူမျိုးတစ်မျိုးဖြစ်ကြောင်းတင်ပြပါရစေကျွန်တော်အခါတိုင်းရင်းသားတွေရဲ့ရိုးရာယဉ်ကျေးမှုဓလေ့ထုံတန်းစင်လာအရ2016ခုနှစ်ဟာမြောက်နေ့ဖြစ်ပါတယ်ကျွန်တော်ခထံဖားပွဲတော်ဟာမြောက်နေ့မှာဘိုးဘေးများရဲ့ကြည်ရှုဆောင်မမှုဖြင့်တဏိတာလောက်ကရရှိလာတော့မိမိတို့ရဲ့တဏှာဥစ္စာများကိုဘိုးဘေးတို့အားကျေးဇူးတင်ကျေးဇူးဆက်တဲ့ပွဲတော်ဖြစ်ပါတယ်ဒါကြောင့်လည်းပဲ2016မြောက်နေ့မှာအစင်မပြေခဲ့တဲ့များအစင်မပြေမှုများရှိခဲ့တော်ညာလည်းပဲ2016ခုနှစ်မှာထားခဲ့နိုင်ပါစေလာမဲ့2019ကျဲနေ့မှာအားလုံးတော်ဧည့်သည်တော်များမြန်မာနိုင်ငံသားများအခါတိုင်းရင်းသားများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနှင့်ပြည့်စုံပါစေကြောင်းဤနေရာကဆုတောင်းပါတယ်။နောက်နေ့ဒီနေရာဒီအချင်းရောက်ရင်လည်းပဲခထံဖာပွဲတော်ကိုအတူတကွဆင်နွှဲနိုင်ဖို့ဆုတောင်းရင်းနဲ့ညီကုန်းချိုးရပါတယ်။ဒီနောက်ဝေပိုးပြန်လာခထံအဖေလောဇေကာကိုလာကထားအရာဆုမနုံယောနာလောPoeqpiq Jmma-eq Nymr Ma ulule do chopu ma zene myo ho la khwe adio Poeqpiq Jmma-eq ngere dan tanrla ham hasha gulon kao ne mkashaka do to lu la lawrdzoer-eq mi ne mirkhanq de ni jo akhaza menu de kartanr apela kartanr bala la khwe tanrla bala la khwe kartanr apela le mlu shalu me akhaza le ge na ago jiozan phayang ye khoni tanrla bala kulana kartanr phama le adio akhaso jo ni mala khwe on lu me hemine kartanr pha zene adimenu kartanr apela lawrdzoer-eq ne tachle den ulu shalu a wepo ino dala nga hemine ekula kunela de gulan khuma khna nyata ji chepo ni chepo sum chepo ni mna le nya phae adimenu gulan chama akhaza menu do adu ino
aqpoeq ayya sude yo ha chojugadu unlong shalume leji hgane bisi biga momia adima nga mi hanjo akazade tapon shizumenu tapon zaya ama zamia yoma le apia dodanya loe adu menunji tsuganyumo bane mangenwa tiupe ya tema le adu akau ni malakwe zidoni ne ta loe akau ayya sudeji mirkhanq ni jo akaza menu de ne chota ho mta shataluma le bisibiga momia hemine adu akau chojo gadu pai reu gadu akau ayya sude unlu shaluma le bisi biga momia la yoana lo gulang he la khwe mamu maja ma chama chong nuzon nya lona khwe ne bize jiao ne mu sa gulang mkasha kha mu gulang nusa o gulang kula za khwa akaza yoa nalo pipi juma khalong la khwe nusa ulu le do cho pu ma de yoa nalo gulang hu nusa ulu
malone na hone me poku akaza lene tuma mane untaga lengene atu akamenudo chiga jala sama pejidani ge me poku aka numa sho adu toju ape bol yakudo me chantema ape bol yakudo me chantema ape bol yakudo me chantema
ya phama ta sa chu ta cha la o che ma ta ho cho ta la yo hey adu me no me ba se kha kwa adu me no me ba se kha ma kum lo na o ga ja ja mama de se so ne chala je
想你吗？哦，等到了些，安迪阿卡萨就嘎，来就比我那切个安雅迪。